စကိုင်းတိုင်းဒေသကြီးတပင်းမြို့နယ်အိုးထိန်ကွင်းကျေးရွာစာတင်ကျောင်းကိုလုံခြုံရေးတပ်ဖွဲ့များကလေကြောင်းဖြင့်ပုံကျဲတိုက်ခိုက်မှုကြောင့်ဆရာမ2ဦးအပါအဝင်ကျောင်းသားကျောင်းသူ90ဝန်းကျင်ခန့်ထိခိုက်ဒေဆုံးခဲ့ကြောင်းတရားမဝင်ပြည်ပြမီဒီယာများကမဟုတ်မမှန်လောက်ကျန်ရေးသားဖြန့်ဝေလျက်ရှိကြောင်းသိရပါသည်အဆိုပါသတင်းနဲ့ပတ်သက်ပြီးသက်ဆိုင်ရာနယ်မြေကန်လုံခြုံရေးတာဝန်ရှိသူတို့ရဲ့ပြောကြားချက်အရအဆိုပါသတင်းမှာမှန်ကန်မှုမရှိကြောင်းလုံခြုံရေးတပ်ဖွဲ့များအနေဖြင့်ပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်များနဲ့နယ်မြေဒေသတည်ငြိမ်အေးချမ်းရေးလုပ်ငန်းများကိုသာဆောင်ရွက်လျက်ရှိပြီးစေးပြစ်မှတ်မဟုတ်တဲ့နေရာများကိုဘုံကျဲတိုက်ခိုက်မှုများမရှိကြောင်းသိရပါသည်နိုင်ငံတော်အစိုးရအနေဖြင့်အနာဂတ်မျိုးဆက်သစ်ကျောင်းသားကျောင်းသူများပညာရေးမြင့်မားစေရေးအတွက်အလေးထားဆောင်ရွက်လျက်ရှိသည်မှာပြည်သူများအသိပင်ဖြစ်ပါကြောင်းအကြမ်းဖက်သမားများကသာ၎င်းတို့အပေါ်ထောက်ခံအားပေးမှုမရှိတဲ့မြို့နယ်ကြေးရွာများအားလက်နက်ကြီးများဒရုန်းများဖြင့်ပစ်ခတ်တိုက်ခိုက်ခြင်းအပြစ်မဲ့အရက်သားပြည်သူများအားပြန်ပေးဆွဲဖမ်းဆီးတပ်ဖြတ်ခြင်းများဆောင်ရွက်လျက်ရှိပြီး၎င်းတို့ရဲ့လူမဆန်းတဲ့အကြမ်းဖက်လုပ်ရများကိုဖုံးကွယ်ဖို့နဲ့လုံခြုံရေးတပ်ဖွဲ့များအပေါ်ပြည်သူလူထုမှအထင်မြင်လွဲမှားစေရန်တရားမဝင်ပြည်ပြမီဒီယာများကရည်ရွယ်ချက်ရှိရှိလောက်ကျန်ရေးသားဖြန့်ဝေနေခြင်းသာဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ